အားလုံးမင်္ဂလာပါအခုကျွန်တော်ဒီသင်ခန်းစာကကျတော့ Southwest Linux ကိုကျွန်တော်တို့ LVM partition ပိုင်းနဲ့ပုံစံမျိုးနဲ့ကျွန်တော်ပြသွားမှာဖြစ်ပါတယ်ကျွန်တော်ရှေ့သင်ခန်းစာမှာပြောခဲ့ဘူးလေပြောခဲ့တယ် partition ပိုင်းမှာဆိုရင်ကျွန်တော်တို့ standard partition နဲ့ကျွန်တော်တို့ဒီ LVM partition ဆိုတာနှစ်မျိုးရှိတယ်ပေါ့နော်အဲ့တော့ကျွန်တော် LVM partition နဲ့ပိုင်းတာကိုကျွန်တော်ပြမယ်အဲ့တော့ LVM ဘယ်လိုလုပ်လို့လဲကိုကျွန်တော်အရင်ဆုံးတော့ကျွန်တော်installation လုပ်တဲ့ step ကတော့အကုန်လုံးကအတူတူပဲ bare linux တင်တယ် sunwise fedora red hat ubuntu ကြိုက်တာတင်ပေါ့နော် kali search မြင်ဒါမဲ့ဘာရှိလဲဆိုတော့ partition ပိုင်းတဲ့အခါမှာ standard နဲ့ lvm နှစ်မျိုးရှိတယ်အဲ့တော့ lvm ကဘယ်လိုလုပ်လို့လဲဆိုတော့တိအောင်တော့ကျွန်တော်တို့အရင်ဆုံးစပြီးလေ့လာဖို့လိုတယ်အဲ့တော့ lvm လေ့လာမယ်ဆိုရင်ကျွန်တော်အရင်ဆုံးဒီပုံစံလေးချက်ပြအောင်အဲ့တော့ lvm ကဘယ်လိုသဘောတရားလဲဆိုတော့ကျွန်တော်တို့မှာ physical hard disk အများကြီးရှိတယ်ဆိုတော့ဟုတ်တယ်ကြာအများကြီးရှိတယ်အော် LVM ကိုအရင်ပြောမယ် LVM ဆိုတာက logical volume management လို့ခေါ်ပါတယ် Okay logical volume management လို့ခေါ်ရယ် Okay logical volume management logical volume management ဆိုတာပါလဲဆိုရင်ကျွန်တော်ဒီပုံလေးကိုတစ်ချက်လောက်ကြည့်အောင်အဲ့တော့ကျွန်တော်ဒီမှာphysical hard disk တွေရှိရဆိုတော့ဥမာကျွန်တော်တို့ရဲ့ server ထဲမှာကျွန်တော်တို့ရဲ့ server ထဲမှာ hard disk ကထားပါတော့ကျွန်တော်တို့၃လုံးရှိရဒီရောက်ကပုံလေးကိုရှင်းလေးကြည့်လိုက်ပါတော့အဲ့တော့၃လုံးရှိရအဲ့၃လုံးကိုကျွန်တော်တို့ကဘာလုပ်လိုက်လဲဆိုတော့physical volume ဆိုတာအရင်စာဖွင့်လိုက်တယ် physical volume ဆိုတာစာဖွင့်လိုက်တယ်ဒါ hard disk တွေเนาะ hard disk ဥမာထားပါတော့ hard disk 2 hard disk 3 hard disk 4ဆိုပြီးတော့ hard disk ၃လုံးရှိတယ်အဲ့ hard disk ကိုကျွန်တော်တို့က lvm တိဆောက်မယ်ဆိုရင် lvm တိဆောက်မယ်ဆိုရင်ဘာလုပ်ရလဲဆိုတော့အရင်ဆုံး physical volume တစ်ခု physical volume တွေတိဆောက်ရတယ် disk 2ကိုလည်း physical volume ဆောက် disk 3ကိုလည်း physical volume ဆောက် disk 4ကိုလည်း physical volume ဆောက်ဆောက်ပြီးရင်တို့ physical volume တွေဖြစ်သွားပြီဆိုရင်ဘာလုပ်ရလဲဆိုတော့ကျွန်တော်တို့ volume group ဆိုပြီးထပ်ဆောက်ပေးရတယ် volume group တစ်ခု create လုပ်ရတယ် volume group ရဲ့ name ကြိုက်တာပေးလို့ရတယ်အခုဆိုရင်ဒီမှာ data vg ပေါ့နော် data vg ဆိုတာလေးvolume group လေးဆောက်လိုက်တယ်ဆောက်ပြီးအဲ့ volume group လေးကိုခုနကကျွန်တော်တို့ဆောက်ခဲ့တဲ့ physical volume ဒီ hard disk 3လုံးပေါ့ physical volume တွေကိုကျွန်တော်ထည့် physical volume 1 physical volume 2 physical volume 3ဆိုတော့ဒီချက်ကိုထည့်ပေါ့အဲ့တော့ဒီလိုထည့်လိုက်တော့ဘာဖြစ်သွားလဲဆိုတော့ထားပါတော့ဒီ hard disk တစ်လုံးက 2D ဆိုပါတော့ 2D ဒီ hard disk တစ်လုံးက 2D ဒီ hard disk တစ်လုံးက 2D ဆိုရင်ကျွန်တော်အပြင်မှာဆိုရင်အားလုံးပေါင်း 6D ရှိမယ်အဲ့တော့တစ်လုံးချင်းညီကျွန်တော်က partition ပိုင်းသုံးမယ်ဆိုရင်တစ်ခါဆွတ်အတွက်ကဒီ hard disk ထဲမှာ boot တက်လည်းဒီ hard disk ထဲမှာ root တက်လည်းဒီ hard disk ထဲမှာတခြားအရာ data တင်းဒီ data တင်းအဲ့တော့ဒီကောင်ကပြဿနာဘာဖြစ်လဲဆိုတော့တကယ်လို့ဒီ hard disk တစ်ဖြည်းဖြည်းပြည့်ပြည့်ပြည့်လာတယ်ဆိုရင်ကျွန်တော်တို့ကဒီ hard disk ပြည့်သွားတဲ့တနေ့ကျွန်တော်တို့တို့ကနည်းနည်းရောင်းနိုင်တယ်အဲ့တော့ OS ကလည်းသူ့လိုလိုနောက်ကွယ်မှာ create လုပ်တဲ့ log file တွေရှိမယ်ဟုတ်တယ်နော်အများကြီးပေါ့ကျွန်တော် system အရာဖြစ်နေတဲ့ temp file တွေရှိမယ်အစားဖြင့်အဲ့လိုမျိုး file တွေကြောင့်တဖြည်းဖြည်းပါဖြစ်လာမလဲဆိုတော့များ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 လာမှာအဲ့တော့ဒီကြားထဲမှာ data တွေပါအဲ့ hard disk ထဲမှာရောသိမ်းမယ်ဆိုလို့ရှိရင်လည်းတဖြည်းဖြည်းနဲ့များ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 လာရင်လည်းတနေ့လေးချိန်ဒီမှာ hard disk ကပြည့်တယ်ဆိုတာဖြစ်မှာပဲအဲ့တော့ပြည့်တဲ့အခါကျရင်ကျွန်တော်ကဓာတ်ရုပ်ဖြုတ်ပြီးတော့နောက်အစ်တစ်လုံးထည့်ဖို့ကအဆင်အမပြေဘူးဘာလို့လဲဆိုတော့ OS ကရှိနေလို့အဲ့တော့ကျွန်တော်တို့မှာဒီနေ့မှာဘာထွက်လာလဲဆိုတော့ LVM အခုကျွန်တော်ပြောတဲ့ LVM ဖြစ်လာ။အဲ့တော့ခုနကျွန်တော်ပြောသလို physical volume ကြီးစောက်ပြီးတော့ခုနလို volume group ကြီးလောက်ထည့်လိုက်တော့ 2D ဆိုတော့အဲ့ volume group ကြီးရဲ့မှာသူကဘလောက်ဝင်သွားလဲဆိုတော့ 6D ဝင်သွားတယ်။အဲ့ဒီ 6D ရှိတဲ့ဒီ volume group ကြီးကိုဓာတ်ရုပ် volume group လို့ခေါ်တယ်။အဲ့ဒီ volume group ကြီးကို OS ကဘယ်လိုမြင်လဲဆိုတော့ hard disk တစ်လုံးနဲ့လိုပဲမြင်ပါမယ်။ hard disk တစ်လုံးပေါ့နော်။အဲ့တော့ကျွန်တော်တို့ဒါ volume group hard disk တစ်လုံးလို့မြင်လိုက်တယ်အော်ဒါယူလေအားလုံးကလည်း hard disk တစ်လုံးလိုပဲခဏမြင်ကြည့်လိုက်။အဲဒါဆို 60 ရှိတဲ့ hard disk တစ်လုံးဖြစ်သွားတယ်။အဲ့တော့အဲ 60 ရှိတဲ့ hard disk ကိုမှကျွန်တော်တို့ကဘာလုပ်မှာလဲဆိုတော့ခုနကျွန်တော်တို့ OS တင်ရင် partition တွေပိုင်းရတယ် swap ကဘလို့ root ကဘလို့ var ဘလို့ home ကဘလို့ဒီလိုမျိုးတွေလာမှာပေါ့နော်။အဲ့တော့ boot root out က boot အတွက်ကဘလောက်ဒီ hard disk ကြီးရဲ့အနေနဲ့ကျွန်တော်တို့ lower လောက်ကိုခွဲပေးသွားတယ်။ဥပမာထားပါတော့ဒီ hard disk ဒီ logical partition တွေတစ်ပိုင်းဒီ volume group တွေနဲ့ပိုင်းလိုက်တယ်။အဲ့ကောင်က data 1အတွက်သူ့အတွက်ကဥပမာထားပါတော့ 30K ဖြစ်နေဖြစ်မယ်။နောက်တစ်ပိုင်းထပ်ပိုင်းနဲ့ဒီကောင်က 50K ဖြစ်နေဖြစ်မယ်ဒီကောင်က 60K ဖြစ်နေဖြစ်မယ်အဲ့လိုနဲ့ကျွန်တော်တို့ကဒီ hard disk ကြီးဒီ volume group ကြီးမှာလိုအပ်တဲ့လောက်လေးတွေထောက်ထားထပ်ပြီး partition လေးတွေပိုင်းသွားတာအဲ့တော့မပိုင်းထားတဲ့ကောင်ဆိုရင်ကျွန်တော်တို့မသုံးရသေးဘူးအဲ့တော့နောက်လိုတဲ့အခါကျလို့ရှိရင်အဲ့လွတ်နေတဲ့နေရာတွေထပ်ပိုင်းနောက်တစ်ပိုင်းထပ်ပိုင်းအဲ့တော့ဒီလိုထပ်ပိုင်းလိုက်တဲ့ partition လေးတွေကိုကျတော့ဘာလို့ခေါ်လဲဆိုတော့ logical volume လို့ခေါ်တယ်အဲ့တော့ LVM ကအဲ့ဒီပုံစံနဲ့သွားတယ်အလုပ်တယ်အဲ့တော့ LVM တစ်ခုတိစောက်တော့မယ်ဆိုရင်ခုနကျွန်တော်ပြောသားတဲ့အဆင့်30နိုင်သွားတယ် physical volume volume group ပြီးလို့ရှိရင် volume group ရဲ့မှာ logical volume လေးတွေကိုခွဲပြီးတော့ system.home.swap အဲ့လိုမျိုးလေးကျွန်တော်တို့ပိုင်းလို့ရတယ်ဟုတ်ပြီနော်အဲ့တော့
အဲ့ဆိုရင်နောက်ထပ်ချိန်မှာဒီ 2D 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 ဆိုရဲ headset တွေကလည်းကျွန်တော်တို့တကယ် data တွေတင်ရင်ဒီထဲပဲရောက်မှာတကယ် physical เนาะဒါပေမဲ့ partition ပိုင်းတဲ့အခါမှာစနစ်ကျအောင်လို့ဆိုပြီးတော့ volume group ကိုကျွန်တော်တို့စောက်ပြီးတော့မှာဒီထဲကနေပိုင်တာအဲ့တော့တကယ်ချိန်ချိန်မှာဒီ headset တွေပြည့်သွားတယ်ဆိုရင်ဒီ headset တွေကိုဘာမှလုပ်စရာမလိုဘူးကျွန်တော်နောက်ထပ် headset တစ်လုံးထပ်ထည့် 2D တစ်လုံးထပ်ထည့်လိုက်ထပ်ထည့်ပြီးတော့အဲ့ headset ကို physical volume ဖြစ်အောင်လုပ် physical volume ဖြစ်အောင်လုပ်ပြီးသွားပြီးဆိုရင် headset 5ပေါ့နော်ဒီညမှာဝင်လာမှာ headset 5 headset 5ကိုဘယ်ထဲကိုထည့်မလဲဆိုတော့ခုန data VG ထဲကိုထည့်လိုက်data vg ကိုထည့်လိုက်ပြီဆိုရင်ဒီကောင်က parama 6d ရနေပြီးတော့ 8d ဖြစ်သွားမယ် 8d ဖြစ်သွားပြီဆိုတာနဲ့အဲ့ 8d မှာ 2d ရစွန်းနေမှာပေါ့နော်ဒီထဲကကျွန်တော်တို့က 6d လုံးကို partition logical partition တွေပိုင်ပြီးသုံးထားတယ်ဆိုတော့ okay အဲ့နောက်ထပ်ထပ်တိုးလာတဲ့ 2d ကိုဘယ်အရင်သုံးထားတဲ့ logical volume တွေထဲကိုပဲထပ်ထည့်မလားဒါမှမဟုတ်လို့ရှိရင်ကိုယ့်ဘက်ကိုယ်ပဲနောက်ထပ်တစ်ပိုင်းထပ်ပိုင်းပြီးတော့ logical volume တစ်ခုနဲ့ဆက်သွားမလားဆက်ပြီးတော့ရက်တီမလားအဲ့လိုမျိုးကျွန်တော်တို့ဆက်လုပ်လို့ရတယ်အဲ့တော့ဖတ်တဲ့တိုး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 လာရင်ဘာလုပ်ရမလဲဆိုတော့ volume physical volume တွေစောက်ပြီးရင် logical volume group တွေကိုထည့် volume group တွေကိုထည့်ပြီးတော့ logical volume တွေကိုပြင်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 ထက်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 ထည့်ပြီးပါလို့ရတယ်အဲ့တော့ partition ပိုင်းရတာအရင်အဆင်ပြေလာတယ်ပြီးတော့ကျတော့နောက်တစ်ခုကကျွန်တော်တို့ဒီ hard disk နဲ့ပတ်သက်တဲ့ storage နဲ့ပတ်သက်တာတွေကိုခေါင်းသိစားကြမလိုတော့အဲ့တော့ဒါဒီပုံစံနဲ့အလုပ်လုပ်တယ်ပေါ့နော်ဒါကျွန်တော်အကြံဉာဏ်ရှင်းပြတာတကယ်လည်းဒီပုံစံနဲ့လုပ်လို့တယ်အဲ့တော့အလုပ်သုံးဆင့်သွားရဲဆိုတာလေးကိုတစ်ချက်မှတ်ထားပေးပါ။အဲ့ဘီအောင်သုံးမယ်ဆိုရင် physical volume စောက်တယ်။အဲ့ hard disk တွေကို physical volume စောက်တယ်။ physical volume စောက်တဲ့အခါမှာဘယ် hard disk ကိုအရင်စောက်မှာလဲပေါ့နော်။ဟိုမှာကျွန်တော်က၄လုံးတက်ထားတယ်ဆို disk 1ကို physical volume လုပ်မှာလား disk 2ကိုလုပ်မှာလား။အဲ့ကျွန်တော်တစ်လုံးချင်းညီလိုက်လုပ်ရတယ်။တစ်လုံးချင်းညီလိုက်လုပ်ပြီးတော့မှနောက်တစ်ခုက volume group စောက်ရတယ်။ volume group ကဘာမှမဟုတ်နာမည်လေးတစ်ခုပေးလိုက်တာ။ group ပြီးတော့မှအဲ့ volume group တွေကိုကျွန်တော်တို့ဘယ် hard disk တွေထည့်မှာလဲပေါ့နော်။ disk 1 disk 2 disk 3ဒါတွေထည့်မယ်ပေါ့။အဲ့လိုမျိုးထည့်ပေးရတယ်။ရွေးပေးရတယ်ပေါ့နော် charge လုပ်ပေးရတယ်အဲ့ရွေးပြီးလို့ရှိရင်ဒီထဲမှာဘာဖြစ်သွားလဲဆိုတော့ဒီ hatch ရဲ့ site တွေအကုန်လုံး volume group တွေဝင်လာတယ်အဲ့ volume group တွေအမှကျွန်တော်တို့ကကိုလိုချင်တဲ့လောက် partition တွေကိုပိုင်မှာဥပမာ root dot ကဘယ်လောက်ပိုင်မယ်အဲ့နောက်က home dot ကဘယ်လောက်ပိုင်မယ်အဲ့ဒီလိုမျိုးလေးကျွန်တော်တို့ထပ်ပိုင်ရအောင်ဥပမာ data 1 dot ကဘယ်လောက် data 2 dot ကဘယ်လောက် site ဘယ်လောက်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့လိုအပ်တဲ့လောက်လေးထပ်ပြီးပိုင်သွားမယ်အဲ့တော့ဒါကြီးကို hatch တစ်လုံးလို့ညင်ကြည့်လိုက်ဒါတွေကတော့တကယ် volume group တွေဝင်လာမယ်တကယ် physical group physical volume group volume တွေပေါ့နော် okay ဒီမှာကျွန်တော်က volume နဲ့ပြောတယ်တကယ်တော့ volume ဆိုတာကဘာလဲဆိုလို့ရှိရင် partition လို့လာမြင်ကြည့်လိုက်ပေါ့နော် partition ကျွန်တော်တို့ window မှာဆိုရင် partition ပိုင်းနေပေါ့အဲ့ဒီလိုမျိုး partition တစ်ခုလို့မြင်ကြည့်လိုက်ပေါ့ okay ဒါဆိုရင် fvn ကိုနားလည်တော့တယ်လို့ယူဆပါတယ် fvn ကကျွန်တော်တို့ window မှာတော့မကြုံခဲ့ရဘူး linux မှာမှအခုမှစတွေ့ရတာဒါကလည်းပြီးတော့အခြေခံတန်းဒီမှာကျွန်တော်တော့တော့ပြောလို့ပြောထားသိမရှိဘူးဘာလို့လဲဆိုတော့အရန်စိတ်နဲ့အရင်စိတ်နဲ့ခါကြတော့ဒါကိုနားလဲကျွန်မလည်းနားလဲမှာပေါ့နော်အဲ့တော့ဒါကိုကျွန်တော်က Linux server နဲ့နေမှာကျွန်တော်ပြောတယ်ပြောတခြားလဲကျွန်တော်တို့တွေဟိုလှုပ်လဲလှုပ်ကြရတယ်ပေါ့နော် SAN network ကြီးတွေပိုင်းမှာ storage area network ကြီးတွေပိုင်းဒီဆောက်တဲ့ခါကျရင် FVN ကလုံးဝမပါမဖြစ်လုပ်ရတယ်တခုမှတ်ထားမှာကဒီလိုမျိုးတွေကျွန်တော်တို့ပေါင်းပြီးတော့ volume group တွေကိုဆောက်တယ်အဲ့ထဲမှာ logical volume တွေခွဲပြီးဒီထဲမှာ data တွေတင်းတယ်တင်းတဲ့ခါကျလို့ရှိရင် data ဥပမာထားပါတော့ hard disk တစ်လုံးပြတ်ခဲ့ရင်ဒီထဲက data တွေပါဝါမှာလားမပါဝါဘူးလားဆိုရယ် confuse ဖြစ်ကြတော့ရှိတယ်အဲ့တော့ hard disk တစ်လုံးပြတ်သွားရင် data ပါလားမပါလားဆိုတော့ပါသွားမှာပါဘာလို့ပါသွားမှာလဲဆိုတော့ volume fvn ရဲ့လှုပ်လှုပ်ပုံကသူက volume group တွေဖွဲ့ပြီးတော့အတိုးချော့လှုပ်လို့ရအောင်အဆင်ပြေအောင်ပဲလုပ်ပေးတဲ့ technology data ကို recovery လုပ်တဲ့ technology မဟုတ်ပါဘူး data recovery လုပ်ရမှာကကျွန်တော်တို့ဟိုးရင်တော့ A+ တို့ network တို့မှာတင်ရတဲ့ rate IID rate ဆိုတဲ့ technology နဲ့လုပ်ရမှာ။ဥပမာ rate 5 time မှာလား rate 6 time မှာလားအဲ့ဒါမှကျွန်တော်တို့က data ပြန်ရတယ်မရဘူး။သုံးဖြတ်လို့ရမှာပါ။အဲ့တော့ဒီထက်ဟာဒီတစ်လုံးပြတ်သွားလို့ data ပြန်ရမလားမရဘူးလားဆိုရင် FVN က data ပြန်ရမယ့်ကိစ္စမရမယ့်ကိစ္စကိုသူတောင်းဝင်ပြီးယူပါဦး။အဲ့တော့တစ်လုံးပြတ်သွားပြီဆိုတော့တကယ်လို့ဒီကောင်က 60 ရှိရဆိုရင်တစ်လုံးပြတ်သွားရင်ဒီကောင် 40 ပြန်ရောက်အောင်မှာပေါ့။နော်။အဲ့တော့ဒီပုံစံနဲ့အလုပ်လုပ်ပါတယ်။ Okay ဒီလောက်ဆိုလို့ရှိရင်တော့ FVN ကိုအကြမ်းမြင်နားလည်လောက်ပြီးလို့ကျွန်တော်ယူဆတယ်။အားကြောင့်ကျွန်တော်အခု SANWAS installation လုပ်ပြမယ်လုပ်တဲ့အခါမှာကျွန်တော်တို့ဒီအတိုင်းကျွန်တော်တို့ FVN တိစောက်ပြီးလုပ်သွားမယ်အဲ့တော့လုပ်ရမယ့် step လေးကိုတိစားမှတ်ထားပေးပါ FVN တခု FVN technology FVN partition ပိုင်းတဲ့ပုံစံကိုသုံးမယ်ဆိုရင် physical volume ရင်စောက်ရတယ် hard disk တွေကို physical volume စောက်ပြီးတော့ volume group စောက်ရတယ် volume group စောက်ပြီးတော့မှအဲ့ volume group ရတဲ့အမှာကျွန်တော်တို့လိုချင်တဲ့ partition လေးတွေကိုပြင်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 ပိုင်သွားလို့ကြားတယ် okay เนาะအဲ့ဆိုရင်ကျွန်တော်တို့ခု SANWAS installation လုပ်မယ် SANWAS installation လုပ်မယ်ဆိုတော့ကျွန်တော်ကအဲ့မှာကျွန်တော်တခုပြောကြရရှိတယ် SANWAS installation လုပ်မယ်ဆိုတော့ SANWAS ကကျွန်တော်ထုံးတဲ့အတိုင်းပဲ ISO လေးထောင်းထားမှာပေါ့နော် SANWAS အခုက7ပေါ့နော်ကျွန်တော်က 6.8 နဲ့လုပ်ပြမယ်အရင်ဆုံး 6.8 နဲ့လုပ်ပြမယ် 6.8 ကိုလုပ်တဲ့ရင် 7 အနေနဲ့တွဲတယ်
Airbnb sau de cazare o 6.8 ca ne li pușine. Alo, cine și așa și în le pia lui ia lui mulu, genul 6.8 cu pia, da? Dar de vori au nale doar cu un 7 le ia pare. Rehat tu, sang was tu, saba was tu ma, Airbnb a creation lui ia, fiduar rupa umali da pare. No, acum nu ia, bo. Ok, dar să vini, genul lui, acu 6.8, genul ma DB1 e dune și de, DB1 e genul lui pia mea. Alo, sang was cu download sui cine ia, genul lui ma Google toa lai. Sang was download lui cu pia mea și așa lai. ย้ายชาไลน์อ่ะพอตรงมาจนเรา www.sandwars.org/download ဆိုတဲ့ link ရှိတယ်အဲ့ link ကိုကျွန်တော်နှိပ်လိုက်အဲ့မှာကျွန်တော်တို့ DVD ISO ဆိုတာလေးရှိတယ်ပြီးတော့ minimum ISO ဆိုတာရှိတယ်အဲ့တော့သူ ISO ဖိုင်ရေးရမှာပေါ့နော်အော် DVD ISO ကတော့ကျွန်တော်တို့ desktop ပုံစံနဲ့ UI နေနဲ့ပါတုံးလို့ရတယ်အများကြီးပါမယ် box တွေနဲ့ကျွန်တော်တို့ UI နဲ့တုံးလို့ရတယ် minimum ကကျတော့ command line တွေကြီးပဲစောက်ခွင့်လိုက်တာနဲ့ command line ပဲရမယ်အဲ့တော့ဒါဆို DVD ကိုတောင်းရင် minimum တင်လို့မရဘူးလားဆိုတော့ minimum နဲ့တင်လို့ရတယ် desktop ပုံစံနဲ့လည်းသုံးလို့ရတယ်။အမီနီမယ်ကြတော့ကျွန်တော်တို့က UI မပါဘူး command line only ။အဲ့တော့ဒါမဲ့ပါခွာသွားလဲဆိုတော့ file size ခွာပါလိမ့်မယ်။ဒီကောင်ဆိုရင် file size ပိုကြီးမယ်။ဒီကောင်ဆိုရင် minimal ဆိုရင်တော့ file size ကနည်းနည်းသေးသေးလေး။ package တွေလည်းအများကြီးမပါဘူးပေါ့နော်။သူ့မှာ default ပါတဲ့ software လေးကနည်းနည်းလေးပဲပါတယ်။အဲ့တော့လိုအပ်တာကိုကိုယ့်ဘက်ကိုထပ်သွင်းရတယ်ပေါ့။အဲ့တော့နောက်ပိုင်းနေ server ဘိုင်းနေဆက်လေ့လာတဲ့အခါကျရင်တော့ minimal ကိုတောက်လျှောက်လေ့လာရမှာ။ Okay ။အဲ့ဆို AVN လေးပိုင်းတာကိုကျွန်တော်ကြောင်းဒါ download ဆိုလိုက်ပေါ့နော်။ဒီက download ဒီအောင်နှိပ်လိုက်မယ်ဆိုလို့ရှိရင်သူရဲ့ mirror link ကိုကြာလာလိမ့်မယ်အဲ့ mirror link နေပြန်ကြိုက်တဲ့ link ကိုနှိပ်ပြီးတော့ဆွဲလို့ရတယ်နော်ဒီနောက်ဆုံးက ISO နဲ့စုံတာဖြစ်တဲ့အတွက်ကြောင့်ရရင် ISO file နဲ့ကြာလိမ့်မယ် okay ဒီကကြိုက်တဲ့ link နဲ့ download ဆွဲပါနော်အကုန်အတူတူပဲ okay အဲ့ဒါကျွန်တော်အခု 6.8 နဲ့ AVN ကို create လုပ်ပြမှာဆိုတော့အရင်ဆုံးကျွန်တော်ဒီမှာကျွန်တော် VM လေးတစ်ခု create လုပ်လိုက်ပြီး virtual box မှာပြန်တစ်ခု create လုပ်ပြီးတော့ကျွန်တော် cnd set sense ပေါ့เนาะကျွန်တော်နာမည်တစ်ခုပေးလိုက်မယ်case oasis ပေါ့ကျွန်တော် gui နဲ့တင်ပြလိုက်မယ်အဲ့တော့ okay gui နဲ့တင်တာလည်းများလာပြီဆိုတော့ကျွန်တော် minimal တင်ပြမယ်เนาะအဲ့တော့ gui နဲ့ minimal နဲ့ဘာမှမကွာဘူးရွေးရလေးပဲအရွေးတဲ့နေရာလေးလည်းကျွန်တော်တေချာလေးပြပေးမယ် minimal ပေါ့အဲ့ဝါဆက်မီနီမယ်နာမည်တူရှိတာမရှိဘူးโอเคအဲ့တော့ next လုပ်ပြီးအော်သူကဒီအောက်မှာ sand ဝါဆိုတာမရှိပါဘူးသူက red hat ရဲ့ base ဖြစ်နေတဲ့ကြောင့်ကျွန်တော် red hat 64 bit လို့ file line ရပြီနော်အဲ့တော့ကျွန်တော်ဒီမှာ next လုပ်မယ် brand ကအနည်းဆုံး 1kit ရှိရင်တင်လို့ရတယ်အော် 1kit ထက်တော့မလျော့သေးနဲ့ပေါ့ 1kit ထက်လျော့လို့ရှိရင်အဆင်မပြေဘူးကျွန်တော်တို့အဲ့တော့ဒီကောင်က server os ဖြစ်တဲ့အတွက်ကြောင့်ကျွန်တော် 2048 2kit လောက်ကျွန်တော်ပေးလိုက်မယ် brand ကို next လုပ်မယ် create virtual hardware ကို create လုပ်မယ် vhd next ပြီးရင်ဒီမှာ dynamically ဒီမှာကျွန်တော် 40k လောက်ပေးလိုက်မယ်ပြီးရင် create လုပ်မယ်အဲဒါ sound was 6 minimum ဆိုတာရမယ် setting တွေကိုတော့ပြီးကျွန်တော်အခွေသွားထည့်မယ်ပေါ့နော် os md ခွေထည့်တဲ့နေရာမှာခုနက sound was 6.8 dvd 1ပေါ့အဲကောင်ကျွန်တော်ထည့်လိုက်မယ်အဲ့တော့ကျွန်တော်နှစ်ချက်ကွဲနေရယ်ဘာလို့ကွဲနေရလဲဆိုတော့တကယ် installation လုပ်တဲ့ခွေက dvd 1ကျွန်တော် sound was နဲ့ပတ်သက်တဲ့ဟို server ဘိုင်းနေတင်တော့ကျတော့ကျွန်တော်တို့ repo server ဆိုတာရှိရဲအဲ့မှာကျွန်တော်တို့ sandware package တွေကျွန်တော်တို့စုပါတယ်စုတော့ကျွန်တော်ရတဲ့ package တွေ software တွေကိုအကုန်လုံး dvd 2ထဲမှာထည့်တာအဲ့တော့ installation လုပ်ကျွန်တော် dvd 1နဲ့လုပ်ပါတယ်အဲ့တော့အားလုံးကတော့ကို download ဆွဲတဲ့ဟာကိုရွေးပြီးတော့ကျွန်တော်တို့ open လုပ်လိုက်ပေါ့နော် okay sandware 7တင်ရင်လည်း7ကိုရွေးပေါ့6ကိုတင်ရင်လည်း6ကိုရွေး open လုပ်လိုက်လုပ်ပြီးတော့ကျွန်တော်တို့ okay လုပ်လိုက်မယ် network ကိုတော့ internet network ပဲကျွန်တော်ထားလိုက်အောင်မယ် okay ဒါဆိုအခွေထည့်ပေးပါပြီပြီးရင် okay လိုက်အဲ့တော့ကျွန်တော်စပြီ start စလာပြီဆိုတော့ねကျွန်တော်တို့ဘာဖြစ်လာပြီလဲဆိုတော့ OS တက်လာမယ်အဲ့မှာ install or upgrade the an existing system ဆိုတာလေးကိုကျွန်တော်တို့ရွေးပြရမယ်ဘာလို့အနာလီခေါင်းလိုက်ပေါ့ရှင်းလို့ပို့အတွက်လိုအပ်တဲ့ file တွေကိုဆွဲတင်နေတယ်။ Okay ဒါကဘာလဲဆိုတော့ hardware ကို test လုပ်တာပါ။ testing လုပ်တာပေါ့နော်။စမ်းတာပေါ့။ဟိုတော့ keyboard တွေကောင်းမကောင်း mouse တွေကောင်းမကောင်းဘာညာသူစမ်းတာပေါ့။အဲ့တော့ကျွန်တော်တို့ကဒီ virtual box မှာစမ်းတင်နေတာဆိုတော့ hardware ကောင်းမကောင်းကအပြင်ကကောင်းလို့ထည့်ရလဲကောင်းမှာပဲ။
ai do jamul lui cineva tine ama, ok, mai ne pauză skill lupa ne, ai ma cineva lui keyboard to pe to ma ne, mouse to nu mi au, dau touch mode lupa ne, touch mode ma cineva Windows XP team bui lui cineva ti ba ne, touch mode, dau touch mode lupa ne, keyboard pe to mi ai, mouse to nu mi au na, ok, dau cineva de mas, dau ai de sim ni dau, gong ne lui cineva lupa, chiu sa lupa na, ai jam skip lupa ne, de mas cineva gong gong san ni le, ok ne bi san lupa ne, ok, de mas cineva skip lupa ne. ตะแกรีเอทเองเลยส่วนเนาะไอ้ไว้ดิกองมากองแทสโหลดไปแล้วมาตินนะปูไปแล้วเซ็นทีเลยป่ะเนาะเออโอเคไอ้มาเราบาผิดไปเลยส่วนเรนนี่แอนาโคนาส่วนอ่ากาเนี่ยไฟมาตัวซะไปแล้วตัดละมาไอ้เดี๋ยวเราคุณน่ะตรงอ่ะโอเวอร์สตาร์ทเองเนาะโอเคโอเคโอเวอร์สตาร์ทเองพี่เนาะโอเคถ้าส่วนที่มาบาผิดไปเลยส่วนเราดิมา next ตัวนี้อะไรมันโปรเพียงเนาะจนเราก็ได้ไปเนี่ยกวนนี่ลูกอันนี้อะไรโอเคถ้าใครได้ไปจนเราปิดแล้วใช่ไหมลูกทุกคนโอเคเอาที่มาจนเราถ้าอุปสรรคเดินหน้าไปสร้างวันเซสโปเนาะเซเว่นส่วนเซเว่นจะเล่นไหมบอกอะไรจนเราเน็กซ์เลยไหมที่มาจนเราไปอยู่อะไรสุดหรอแลงกุยอยู่อะไรอังกฤษแลงกุยกูอยู่อะไรเน็กซ์เลยแท้ถ้ากีบอกอยู่อะไรกีบอกก็อยู่อะไรอังกฤษกีบอกกูอยู่ไหม อ่าเราที่เนี่ยมาทราบที่เนี่ยมาที่ชาร์ลีมาเสียใจเนี่ยทราบว่าเราสักการ์เมนต์ดูดีตัวเราเยี่ยจีเนี่ยอ่าเราที่มาจันทร์เราสตอรี่ก็อยู่ใหญ่ที่อุ้งก็อินสตอลเลชันเราไม่สตอรี่เดเวิสก็เบสสตอรี่เดเวิสละทั้งหมดสเปเชียลสตอรี่เดเวิสละเปียร์ยูวีเปียร์อะไรบ้างเนาะตัวมีอะไรบ้างอ่าเราจันทร์เราเบสสตอรี่เดเวิสละไปเลยส่วนที่สามารถทายาทได้ทั้งเลยฮัตเต้มาฮัตเต้ลูกหามีจันทร์เราเบสสตอรี่เดเวิสลูกเขาเลย อ่ะเสียสัตย์แบบพี่ๆสตาร์ทฮัตย์แบบพี่ๆอ่ะสกาซีฮัตย์แบบพี่ๆเนาะนอกจากเราไฟว่าแชนเนลเนี่ยตรงเนี่ยฮัตย์แบบพี่ๆอ่ะอยู่จันทร์เราเบสสตอรี่เดเวิสลูกคอร์เนี่ยสเปเชียลสตอรี่เดเวิสเราบาลเลยส่วนจันทร์เราว่าเนื้อวัวบัวนี่มาจันทร์เราที่สะดวกกูเครื่องยาทาร์เนี่ยโอ้รู้จักไหมเครื่องยาทาร์เนี่ยสตอรี่สติปอนเนาะมาจันทร์เราที่มาสตอรี่ก็โอ้มาชิวเนื้อวัวบัวนี่แบบจันทร์เราอุมา สาวายี่อันนี้เป็นมาเคลื่อนย่าทายมังงายกี่ย่าทายสิ่งใช่ไหมแต่ย่ากี่ย่าทายสิ่งใช่ไหมไอ้เนื้อวัวนี่จะเส้นย่าเลยถ้าเดือดปลอมมาที่อุ้งกูเต็มมาละอะไรอยู่อย่างวะอะไรส่วนสเปเชียลสตอรี่เดเวิสลูกคอร์เนี่ยเราจะเล่นในสาวาแดนนี่ไปมาส่วนเราดาวจะเราเปียไปเลยไอ้สกาซีบอเนาะไอ้สกาซีส่วนดาเซนสาวาเซนเนื้อวัวจีดีมาตัวเนี่ยเราเล่นในมาส่วนไอ้สกาซีรูปอะไรส่วนตัวมีอะไรเราไอ้ที่หาวไอ้ที่สาวายี่ทายอะไรไอ้สกาซี
client ni ma ja raw tu a client software li twin pi raw ma ice storage ko yu pi raw ma ice os dos ko ice network paw ya ne storage paw ma installation lout da paw aw da ri ya raw chano network linux server dan ni ma chano tchet pya da aku lo da chano raw di hatit ka di set twat di hatit tat thar de tat thar de hatit paw ma be installation lout ma phit de chaung di ma basic storage device ko yui ba de pi next lout de aw raw data တွေ ပြတ် မယ် လို့ သူ ပြော တယ် data တွေ ပြတ် နိုင် တယ် ပေါ့ เนาะ โอเค ရ ပါ တယ် ပြတ် ရှင် တဲ့ data ပြတ် အဲ့တော့ hard disk က အတိတ် ကြီး ဆို တော့ ဘာမှ တိတ် ကြီး ကြီး မရှိ တဲ့ လို့ ကြောင့် yes disk က any data ကို နှိပ် လိုက် မယ် โอเค အဲ့မှာ host name ဆို တာ ပေး ရ တယ် server တွေ မှာ တော့ ပဲ ဖြစ် ဖြစ် ကျွန်တော်တို့ ဒီ desktop တွေ မှာ ပဲ ဖြစ် ဖြစ် computer name ဆို တာ မျိုး window မှာ တော့ computer name လို့ ခေါ် ပေါ့ အော် ဒီ မှာ ကျတော့ ကျွန်တော်တို့ host name လို့ ခေါ် တယ် အဲ့ host name လေးကို ကျွန်တော် တိုက် တာ တစ်ခု ပေး ခဲ့ မယ် ဒါမှ တော့ ကျွန်တော်က mci. .net ပေါ့ ကျွန်တော် ဒီလို လေး ပေး ခဲ့ လိုက် โอเค ဟာ host name ရဲ့သဘောတရား domain name ပုံစံမျိုးပေးရတယ် နောက်က .com လို့ .net လို့ ਨੇ စုံရတယ် အဲ့တော့ .com လို့ .net လို့ မစုံလို့ ရလား ဆိုရင် ရတယ် mci တစ်လုံးနဲ့ ပေးမယ် ရတယ် ဟိုမှာ google ရှာတူ search ပြန်အဲ့လို နာမည် ကြိုက်တဲ့ နာမည် ပေးလို့ ရတယ် ဒါပေမဲ့ ဘာ ပြဿနာရှိလဲ ဆိုတော့ နောက်ပိုင်း server ပိုင်းကို လေ့လာတဲ့ ခါကျတော့ အဲ့မှာ host name က ဒီလို ပေါက်ရ နာမည် ဖြစ်နေရ ဆိုရင် ကျွန်တော် mail server လို နေရာမျိုးတွေ ဆိုရင် dns server လို ဟာမျိုးတွေ ထိုင်ပြီ ဆိုလို့ရှိရင် error တက်တယ် အဲ့တော့ ကျွန်တော်တို့က အမြဲတမ်း bus price တွေ ပေါ့နော် bus price ဖြစ်အောင်လို့ host name ဆိုရင် .com .net .org လေးတွေထည့်ပေးပါ ကျွန်တော်အခု .net ထည့်လိုက် mci .net ပေါ့နော် network နဲ့ပတ်သက်တဲ့ setting တွေတခါတည်း id ပေးခဲ့တာတွေ bari လောက်ချင်ရင် config network ထဲကိုသွားပြီးတော့ ဒီမှာ network card ကို तू က eta 0 လို့ပြရင် တကက်ရှင် eta 0 နှစ်ကက်ရှင် eth 1 ethernet card ပေါ့နော် အဲ့လိုမျိုးပြတာပေါ့ အဲ့တော့ ဒီကောင်ကို ကျွန်တော် edit လောက်ချင် edit ကိုသွား အဲ့မှာ ကျွန်တော်တို့ ip ပေးချင် ipv4 dhcp နဲ့ yumala အခုဆို dhcp automatic ဖြစ်နေရယ် manual ပေးချင် manual ကိုပြီးပြီးတော့ ကျွန်တော်ဒီမှာ app နဲ့ ip address တွေရိုက်ထည့်လို့ရတယ်ဟုတ်ပြီနော် โอเค ဒါဆိုရင်ကျွန်တော်တို့က
ถ้าเลยบอกดีมาจะน้องพายดีมาแบบปีเกี้ยวน้องพายนี่จะไอ้มีปีได้ไปจะน้องเต็งออกมาเราจะมาแก้ใส่โลเลยไหมครูสโลเลยไหมตามเลยดีมาโฮสในรีเวปีเกี้ยวมาโอเคปีนี้สเนตเองถ้าเกิดจะน้องรีจินในยูดาไทม์โซนเนี่ยจะน้องรู้ว่าเมียนมาส่วนที่นั่นดีมาแรงกุ้งเอเชียถ้าเรียกยูดาเกี้ยวเราปีนี้จะน้องรู้เนสเนตไหมโอเคถ้ารู้ก็เป็นเพสเวิร์ดเราสร้าง OS ตัว Red Hat ตัวก็ Server OS ที่พิจารณาจากจำนวน root account และ default ป่วยมีตาป่วยมีตาพิจารณาจากจำนวนว่าไอ้ป่วยเนี่ย root account ตัว password ที่คุณตั้งมาแค่อะไรไอ้ root account เนี่ยจำนวนป่วยตรงนู้นอย่างไร root ตัวก็ที่ Linux มาเนาะมันมีตรง level ไปเนาะจำนวนเกิดอะไรส่วน root account ตัว password ไปเลยพี่โอเคปีวีส่วนจำนวน next name password กันเนี่ยวิ่งเลยลูกเดียวเราอยากเลยจะโน้วิ่งเลยตัวมัน use anyway บ่เนาะโอเคถ้าเราแล็บลงเนี่ย password สุดเราอยากเลยโอเคที่มาจะโน้ดับ partition ไปรูปปุ่มนั้นไปมาเลยบ่เออเรา use all space ชี้เดียว space กองนู้นตัวมีเราไปเต็มว่ามาละถ้ามูลชิ้นยี่นว่า linux system ยี่นว่าที่อะไรที่มาชี้กันเองไอ้ที่นี่อยากเลี้ยวไป replace ลงตัวมาละสุดเรายี่นว่าจะโน้ว่ายี่นว่า partition ที่ไปมี linux os จะคูดเต็มเนี่ยบุเรไอ้ที่ partition ที่มาไปถ้าไป replace ลงตัวมาละบ่เนาะအဲ့တော့ဒါမှမဟုတ်ရှင် share ရတဲ့အနေ sharing လုပ်မလားကျွန်တော်ခွဲထုတ်ပြီးတော့ပဲဟို DOS ကိုတင်မလားဒါမှမဟုတ်ရှင်လွတ်နေတဲ့ဟာလေးနေရာလေးမှာပဲရွေးပြီးတော့တင်သွားမလား search menu အများကြီးပဲကျွန်တော်တို့ရွေးလို့ရတယ်ပေါ့နော်ကျွန်တော်တို့ကကိုကြိုက်တယ်လို့တင်မှာဖြစ်လို့ကြောင်း create custom လေးရောက်ကိုသွားမယ်ရွေးပြီးတော့ next name okay ဒါဆိုရင်ကျွန်တော်ဒီမှာ partition ပိုင်းတဲ့နေရာဒီနေရာအရေးကြီးဆုံးပါပဲဒီနေရာမှာနည်းနည်းလေးသတိထားပါကျွန်တော် AVN ပိုင်းမှာပါအဲ့ VPN လည်းပိုင်းမယ် standard partition နဲ့ပိုင်းပြမယ်နှစ်ခုလုံးကျွန်တော်တုံးပြီးတော့ပိုင်းသွားမှာအဲ့တော့ဒီမှာ hard disk လို့ပြောတော့ဘယ်နှလုံးရှိလဲဆိုတော့တစ်လုံးပဲရှိရယ် SDA တစ်လုံးပဲရှိတယ်အဲ့ SDA ကဘယ်မှာအလုပ်လုပ်နေလဲဆိုရင် root out က DEP out က SDA ဆိုတော့ဒီမှာ main လေးနဲ့ကြီးထားတယ်အဲ့နေရာမှာအလုပ်လုပ်နေပါတယ်တဲ့သူ့ရဲ့ space ကဒီလောက်ရှိရယ် free ဖြစ်နေရယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်တို့ကစပြီးတော့ partition ပိုင်းမယ်ဟောဒီကောင်နှိမ့်လိုက်အပေါ်မှာအကွက်ကလေးပေါ်လာတယ်အဲ့ကွက်လေးကိုကျွန်တော်သတိထားဖို့လိုတယ် okay ဒါ hard disk တစ်လုံးကိုသူgraph နဲ့ပုံနဲ့ပြတဲ့ပုံနဲ့ပေါ့နော်โอเคဒါဆိုရင်ကျွန်တော်စပြီးတော့ partition ပိုင်းမယ် partition ပိုင်းမယ်ဆိုကျွန်တော်ရှေ့မှာတင်ခဲ့တဲ့အတိုင်းပဲမဖြစ်မနေပိုင်းရမှာ၃ပိုင်းနော် swap ရယ် boot ရယ် root ရယ်အဲ့တော့ကျွန်တော်ရဲ့ best practice ရဆိုရင်ကျွန်တော်က swap နဲ့ boot ကိုကျွန်တော် standard အပြင်ပိုင်းနေကျန်တဲ့ဟာ root root ကနေစပြီးနောက်ပိုင်းကျန်တဲ့ဟာတွေအကုန်လုံးကျွန်တော်က avian နဲ့ပိုင်းနေအဲ့တော့ဘာလို့လဲဆိုတော့ swap ကလည်းသူက teacher extension အနေနဲ့ရက်တည်တာအဲ့တော့ avian နဲ့ကနေခွဲထုတ်ပြီးသုံးမယ်ဆိုရင်မရောလားသူရတယ်ဒါပေမဲ့ကျွန်တော်ဟုတ်က standard အဖြစ်ရက်တီတော့ပို့ပြီးသူ့ဘောသူတတ်တတိချလေးဖြစ်သွားတာအဲ့မျိုးကျွန်တော်သဘောပုံစံလေးကိုသဘောကျတယ်ပေါ့နော်ပြီးတော့ boot file တွေထားတဲ့နေရာကလည်း AVN partition နေနဲ့ရောပြီးမနေစေချင်ဘူးကျွန်တော်တတ်တတိခွဲထုတ်ပြီးပိုင်းတယ်အဲ့တော့ဘယ်လိုပဲပိုင်းပိုင်းပါအဆင်ပြေတယ်အဲ့တော့ကျွန်တော်ဒီမှာကျွန်တော်အကုန်ပိုင်းပြမယ်ဒီဟာလေးကို free ဖြစ်နေတဲ့ဟာလေးကို name ပြီးရင်ကျွန်တော် create name standard ပိုင်းမှာလာဒါမှမဟုတ်လို့ရှိရင်ကျွန်တော် rate partition ကဒါ server တွေဆိုရင်လောက်ရတာပေါ့နော်ဒါ rate partition ကိုကျွန်တော်ဒီမှာကြော်မယ်အဲ့တော့ AVN ပိုင်းမလားပေါ့APN ပိုင်းမှာဆိုရင်အရင်ဆုံးကျွန်တော်လိုရတာက physical volume တည်ဆောက်ပါပြီးတော့မှ volume group ပြီးတော့မှ logical volume အဲ့တော့အခုချိန်မှာဒါတွေက main နေမှာဘာလို့ main နေလဲဆိုတော့ physical volume မရှိလို့ main တာနော် okay ဒါဆိုကျွန်တော်အရင်ဆုံး swap ပိုင်းမှာ swap ကကျွန်တော် standard နဲ့လိုချင်တာဖြစ်တဲ့ကြောင့် standard partition ကို create ကို name အဲ့မှာကျွန်တော်ဒီညမှာသွားမရှာနဲ့ mount point ဆိုတဲ့နေရာမှာ swap မရှိဘူးသူကကျွန်တော်သူက file system type တစ်ခုပုံစံမျိုးနဲ့ရက်တည်တာ EHD 4လို့ EHD 3လို့လူမျိုးရက်တည်တာဖြစ်တဲ့အတွက်ကြောင့်သူ့ကိုကျွန်တော်ကဒီ system type ထဲမှာသွားရှာရတယ်။အဲထဲမှာမှသူက swap ကဒီကောင်လေးလူမျိုးပဲရက်တည်တာပေါ့နော်။ Okay. swap ကိုရွေးလိုက်ပြီးအောက်မှာဘယ်လောက်ပေးမလဲပေါ့။ကျွန်တော်ကဒီကောင်ကို run 2 git ပေးခဲ့တာဆိုတော့ကျွန်တော် 2048 လောက်ဆိုလုံလောက်ပြီး။သူက megabyte နဲ့ဖြစ်တဲ့ကြောင့်ကျွန်တော်တို့ megabyte ပုံစံနဲ့ပေးရမှာ။ဘယ်ဟက်တွေကယူမလဲဆိုတော့ SDA တွေကယူသွားမှာ။တကယ်လို့ကျွန်တော်တို့က hard disk နှလုံးသုံးလုံးရှိရဆိုအဲ့ swap ကိုဒီမှာ link နေလိမ့်မယ်ဘယ်ထဲကနေယူသုံးမလဲပေါ့နော်ကို stb ရသုံးမယ်ဆို stb ကိုမှန်ချင်ချန်တဲ့ကောင်ကိုမှန်ချင်ပြန်ဖြုတ်အဲ့လိုမျိုးကျွန်တော်တို့သုံးရမှာပေါ့ okay ပြီးရင်ဘာမှလုပ်ရမှာမလို့ okay နေလိုက်အဲ့ဒါဆိုကျွန်တော် partition တစ်ပိုင်းရပြီ swap ကိုရှိသုံးမှာအကန့်လေးတကန့်ဖြစ်ပါတယ်2048ဆိုပြီးတော့ megabyte ဆိုပြီးတော့swap area format ရိုက်ဖို့ ready ဖြစ်နေပြီ size က2048 sda1 နဲ့ပြန်ပါတယ် sda ကနေ partition ပထမဆုံး partition မို့လို့ sda1โอเคနောက်တစ်ခါကျွန်တော်တို့ free ကိုနေမယ်နောက်တစ်ပိုင်းထပ်ပိုင်းမယ် boot create နေမယ် boot ကိုလည်း standard ပိုင်းမှာဆိုတော့ကျွန်တော် standard partition ကိုရွေးမယ် create အဲ့မှာကျွန်တော်တို့ဒီမှာ boot ကိုရွေးပြီးတော့ boot ကတော့ ehd4 နဲ့ format ရိုက်မယ် boot တော့ကျွန်တော်အနည်းဆုံး500 MB လောက်ထားမယ်ဆိုတော့500 MB
ပြီးရင် OK လိုက်အဲ့တော့ကျွန်တော်တို့ဘာရပြီလဲဆိုတော့ဆွတ်ရယ်ဘူးရယ်နှစ်ခုရပြီဘူးနေလိုက်အဲ့တော့ဘာဖြစ်သွားလဲဆိုတော့ခုနကဆွတ်ကနောက်ကိုရောက်သွားပြီဘူးကဟိုးရှေ့တုန်းမှရောက်သွားတယ်ခုနကျွန်တော်ရှေ့တင်ကန်းသားမှာပြောခဲ့သလိုပဲဘူးဖိုင်နေထားတဲ့နေရာကဟတ်တီရဲ့ရှေ့တုန်းနေရာကိုယူတာโอเคဒါဆိုကျွန်တော်ပိုင်းဖို့ခြံတာက root ပဲခြံတော့ကျွန်တော်အဲ့ root ကိုကနေစပြီးတော့နောက်လာမယ့်ဟာတွေအကုန်လုံး avian နဲ့ပိုင်းတော့မယ်အဲ့တော့ကျွန်တော် free ကိုယူလိုက်ပြီဒါ standard တွေเนาะโอเคဒီကောင်းကိုကျွန်တော် avian ပိုင်းတော့မယ် create နှိပ်ပြီးတော့စပြီး physical volume တိစောက်မယ်အဲ့တော့ avian စောက်မယ်ဆို physical volume စောက်တယ်စောက်ပြီးရင် volume group စောက်မယ်ပြီးရင် logical volume โอเค physical volume စာစောက်ပြီးရင် create လုပ်လိုက်ဘယ်လောက်ပေးမှလဲပေါ့မဟာတဲ့နှလုံးသုံးလုံးရှိရဆိုလို့ရှိရင်ရောဘယ် head တွေကို physical volume လောက်ဝါမှာလဲပေါ့ okay ကျွန်တော်တို့ကရှိတဲ့လောက်ကိုအကုန်ပေးလိုက်တော့မယ်ဒီ physical volume တော့က3841လွတ်နေတယ် okay ကျွန်တော် 3841ပေးလိုက်မယ်အကုန် okay အဲ့တော့ဘာဖြစ်သွားလဲဆိုတော့ဒီကောင်းကြီးက physical volume တစ်ခုဖြစ်သွားတယ် physical volume သူအလဲဆုံးမှာဝင်သွားတယ်ဆော့ကဟိုးနောက်ဆုံးအပိုင်းကိုရောက်ပါတယ် okay ဒါဆိုရင်သူ့ကိုကျွန်တော်တို့ကဘာထပ်လုပ်ဖို့လိုလဲဆိုတော့ volume group စောက်မယ် volume group စောက်ပြီးတော့မှကျွန်တော်တို့လိုချင်တဲ့group ကို logical volume အဖြစ်ပြောင်းရမှာအဲ့တော့ physical volume volume group နောက်ဆုံးကျမှ logical volume root လို့ home လို့စသဖြင့်အဲ့လိုမျိုးပြီးမှာအဲ့တော့ physical volume ရပြီကျွန်တော် volume group ဆက်လုပ်တော့မယ်အဲ့တော့ create ကိုထပ်နှိပ် physical volume ကိုနှိပ်တာ create ကိုထပ်နှိပ်အဲ့မှာအောက်ကဟာတွေမိန်သွားပြီးတော့ logical volume group စောက်ဖို့အတွက်သူရင်းနေလိမ့်မယ်ကျန်တဲ့ဟာတွေဘာမှတုံးလို့မရတော့ဘူးအဲ့တော့ဟုတ်ပြီဒါဆို volume group ကိုနှိပ်ပြီးရင် create လုပ်လုပ်တဲ့အခါကျရင်ကျွန်တော်တို့ volume group ရဲ့ name ကြိုက်တာပေးလို့ရတယ်လို့ကျွန်တော်ပြောဘူးတယ်ဒီမှာ volume group ရဲ့ name ကြိုက်တာပေးကျွန်တော်ဒီမှာ vg သူကဘာမှမပေးထားဘူးဆိုရင် vg_mcin လို့ပေးမယ်ကျွန်တော်ကကိုကြိုက်တာပေးကိုပေးခြင်း mcin vg လို့ကျွန်တော်ပေးလိုက်မယ်နော် mcin volume group ပေါ့အဲ့တော့ဒီရောက်မှာ hashtag က3လုံးရှိရဆို physical volume နေဆိုဒီမှာတန်းပေါ်မယ်ဥပမာကျွန်တော်တို့ကနောက်ထပ် hashtag တစ်လုံးရှိသေးတယ် stb အဲ့ဒါ stb ကိုလည်းကျွန်တော်တို့ physical volume create အရင်လုပ်လိုက်အဲ့ဒါ stc ရှိသေးတယ်အဲ့ကောင်လည်း physical volume လုပ်လိုက်လုံးလိုက်ပြီးကျွန်တော်ဒီမှာတန်းစီပြီး physical volume တွေတန်းစီပြီးပေါ်နေမယ်။အော်ဘယ်နှလုံးကိုဒီ volume group တွေထည့်မလဲဆိုတာကဒီမှာအမှန်ကြီးချစ်ပေးရမှာ။ဥပမာ stb ထည့်မယ် stc ထည့်မယ် sda ရဲ့2ကိုထည့်မယ်။အဲဒီလိုမျိုးပေါ့နော်ကျွန်တော်တို့အမှန်ချစ်ပေးရမယ်။ပြီးပြီဆိုရင်ဒါ volume group စောက်တာဒီအပေါ်ပိုင်း logical volume တခါလေးလုပ်ရတဲ့အောက်မှာ logical volume ကိုရွေးအဲဒီမှာ add ပေါ့နော်ဒီညာမှာ add ကိုနှိပ် total space တွေ free space ဒီမှာပြရတယ်ကျွန်တော် logical volume စောက်ပြီ logical volume စောက်တယ်ဆိုတာကကျွန်တော်တို့သုံးမဲ့ partition တွေကိုပိုင်းတာပိုင်းပြီးစပိုင်းပြီเนาะအဲ့တော့ကျွန်တော်တို့ကအခုက root ကိုပိုင်းမှာ root ကိုအကုန်လုံးပြေးလိုက်မှာအဲ့တော့ add ကိုနှိပ်တယ် mount point နေရာမှာကျွန်တော်တို့ root ကိုရွှေ့တယ် format ရိုက်မှာ ext4 နဲ့ရိုက်မယ် logical volume ရဲ့ name က default name ကဒီ name ပဲအဲ့ name ကိုလည်းကျွန်တော်တို့ကြိုက်တာပေးလို့ရပါတယ် mci logical volume လို့ပေးလည်းရတယ်เนาะ okay ဒါ name မပြောင်းတော့ဘူးကျွန်တော်ပြီးတော့ file size ကဘယ်လောက်လဲဆိုရှိသလောက်အကုန်သုံးပါတယ်တကယ်လို့ကရှိတဲ့လောက်မတုံးနေခြင်းဘူးဆိုရင်ဒီညမှာကျွန်တော်ကြိုက်တဲ့လောက်ကိုပေးပြီး okay နေလိုက်နော် okay အဲ့တော့ဒီမှာ logical volume က root ဆိုပြီးဖြစ်သွားတယ်အဲ့တော့တကယ်လို့ခုနကကျွန်တော်တို့ကတဝက်လောက်ကြံခဲ့သေးတယ် free space မှာနည်းနည်းကြံသေးရဆိုရင်နောက်ထပ်တစ်ပိုင်းပိုင်းရင် add ကိုနှိပ်ဒီမှာတော့အခုအကုန်သုံးသွားပြီဖြစ်တဲ့ကြောင့် no free space ဖြစ်သွားပြီနော်အဲ့တော့ကြံတဲ့နောက်ထပ်အပိုင်းတွေအပိုင်းတွေအကုန်လုံးဒီမှာ add လုပ်ပြီးတော့လာပိုင်းလို့ရတယ် home လို့ဒီမှာတခြားဟာတွေလည်းကျွန်တော်ဒီမှာလာပိုင်းလို့ရပါတယ် okay ဒါလောက်ဆိုရင်တော့ဒါ logical volume နေဘောလုံးဂရုစောက်တာရရမယ်လို့ကျွန်တော်ယူဆတယ်အဲ့မှာ OK လုပ်လိုက်မယ်ဟုတ် OK OK ဒါဆိုရင်ကျွန်တော်တို့ဒီမှာအဲ OK နေပြီနှိပ်တဲ့ခါကျရင်တစ်ချက်ကြည့်လိုက်ဘာထူးကြွားလဲဆိုတော့ hat တိလို့ပြောတဲ့ကောင်ရဲ့အောက်မှာ STA ရှိတယ်ဟိုးပေါ်မှာကြတော့အဲကျွန်တော်တို့ဒီ MCI logical avian volume group ဆိုပြီးတော့ volume group name က mci and mci vg သူ့ရဲ့ total size ကဒီလောက်ရှိတယ်အဲ့ထဲမှာမှာ logical volume ဘယ်နှပိုင်းပိုင်းတာလဲဒီမှာအကုန်တန်းပြရပါဘောနော်ကျွန်တော်တို့က root ကို root အတွက်အကုန်ပေးထားလို့တကယ်လို့ home အတွက်ပိုင်းညာဆိုအောက်မှာတချောင်းလောက်အောင်မယ်ဘာ format နဲ့ format ရိုက်မှာလဲ format ရိုက်ကို ready ဖြစ်လာဒါတွေအကုန်လုံးသူပြရတယ် okay ဒါဆိုရင်ကျွန်တော်တို့က physical volume လဲစောက်ပြီးပြီ logical volume group လဲစောက်ပြီးပြီအဲ့ထဲမှာ logical volume လဲစောက်ပြီးပြီအဲ့တော့နောက်ပိုင်းကျွန်တော်တို့ကလိုတယ်ဆိုလို့ရှိရင် MCI VG ဆိုတဲ့ Horizon Volume Group တွေကို Hat တွေအစ်တွေထက်ထည့်ပြရတဲ့ Physical Volume လို့ပြီးရင် MCI VG ဆိုတဲ့ Horizon Volume Group တွေကိုအဲ့ Hat တွေ Physical Volume လို့ပြီးသား Hat တွေကိုဒီထဲကိုလာပေါင်းထည့်ရုံပဲအဲ့ဒါဆိုကျွန်တော်ထပ်တိုးပြီးတော့သုံးသွားလို့ရတယ် Okay ဒါဆိုကျွန်တော်အားလုံးပြီးပါပြီပြီးသွားတဲ့အခါမှာကျွန်တော်တို့ Next Next လို့ရပြီဒါဆိုဘာဖြစ်သွားမလဲဆိုတော့ Boo File တွေအကုန်လုံးဒီထဲဝင် Swap File ကတသက်ပိုင်း Standard တွေနဲ့ပိုင်းပါเนาะသူက
ပြီးလို့ရှိရင်ကျွန်တော်တို့ logical volume partition နဲ့မှာအကုန်ဝင်စောက်ပါ okay ဒါဆိုရင် next ကိုနေပြီး htau to format ရိုက်မယ်ပြောရင်ရတယ်ချက် format right chain to text ဆိုတာလေးနေပြီးမယ် data တွေပြတ်မယ်လို့သူပြောတာပေါ့နော်ရတယ်ပြတ်ပါစီပေါ့ hta1 ပိုင်းသွားပြီ hta2 ပိုင်းသွားပြီ hta3 ပိုင်းသွားပြီနော် okay ဒါဆိုတူလမ်းကြောင်းတွေလည်းပြရပြကျွန်တော်တို့ကဒါနောက်ပိုင်းညာတော့တည်ရပါပေါ့နော် default group တွေစောက်တယ်ဆိုရင်ဒီ API ကမပါအောက်မှာဖို့မပါဆက်ဖို့ရလေးလုံးစောက်တယ်အဲ့မပါအောက်မှာမှာ MCI VG ဆိုတဲ့အောက်မှာထပ်ဝင်ပါလားโอเคဒီ MCI VG ကဒါဘောလုံး group နေဒီဘက်ကလောက်ကြည့်လဲโอเคနောက်တစ်ဆင့်ရောက်လာတာဘယ်လဲဆိုတော့ဒါဘူးလို့ဒါဖိုင်ကိုဘယ်မှာထားမှာလဲပေါ့နော်ကျွန်တော်ဟာဒီ၃လေးလုံးတက်ထားတယ်ဆိုရင် ဒီမှာလဲထားလိုက်တာလားတိတ်မရှိပါဘူးเนาะဒီဆက်ထဲမှာပဲပူဖိုင်ကိုထားတာများတယ်โอเคကျွန်တော်next လောက်ရအောင်ဒါပါပြီဒီညာအရေးကြီးပါတယ်ဒီညာကဘာလဲဆိုတော့ဆာဗာ OS တွေဆိုရင်ဆာဗာ OS တွေဆိုရင် desktop ပုံစံနဲ့သုံးမလားမီနီမယ်နဲ့သုံးမလားမီနီမယ် desktop ယူတိုင်းဟာကျွန်တော်နေ့စနေ့လေးလို့ရှိရင်ဒီကောင်က desktop OS ပုံစံမျိုးနဲ့installation လုပ်သွားမယ်တက်လာရင်လဲ UI နေပိုင်းနဲ့ကျွန်တော်တို့တက်လာမယ်ကျွန်တော်ဖီလိုကတော့ဥပန်းတို့လိုမျိုးတက်လာမှာမီနီမယ်ဆိုလို့ရှိရင်တော့သူ lower တက်လောက် package တွေတွားပြီးတော့မှာကိုစော့ဝဲတွေရှိရဲ့ရီပိုဆာဗာအိုင်ပီတွေပါဒီမှာထည့်ရတယ်ပေါ့ဒါတွေကမှတ်မှတ်လေးရပါတယ်ပြဿနာမရှိဘူးအဲ့တော့အဓိကဒီပုံမှာဘာယူမလဲပေါ့ဒက်စတော့ပုံစံနဲ့သုံးမဲ့သူကယူဝိုင်နဲ့သုံးမဲ့သူကဒက်စတော့ကိုယူမီနီမယ်သုံးမဲ့လူကမီနီမယ်ကိုယူပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ဒီမှာ အဝတ်တက်တာတွေပါလေအရမ်းမြန်တယ်ဒီအဝတ်တင်နေတဲ့အချိန်မှာလဲစောင့်ရတဲ့အချိန်ကလည်းအရမ်းမြန်တယ်အဲ့တော့ကျွန်တော်တို့မီနီမယ်အမီနီမယ်ဆိုတော့ 280 လေးပါလာတယ်ပြီးတော့ကျတော့စက်ကမလိုဘဲဖက်နဲ့လေးနေတယ်စာပြအဲ့လိုမျိုးဖြစ်တတ်တယ်အဲ့တော့ကျွန်တော်တို့ကဒီမှာမီနီမယ်သုံးတာများတယ်အပြင်ရောကမှာတော့မီနီမယ်ကကွန်မန်းတွေတော့ရရမှာပေါ့နော်မီနီမယ်သုံးတာများတယ်โอเคတော့ဒါလေးပြအောင်စောင့်ရမယ်ပြီးသွားလို့ရှိရင်တော့ကျွန်တော်တို့ဒီမှာကွန်ပလီးဖြစ်ပြီးတော့ဒန်းဆိုပြီးတော့ရီစတက်ချပြီးတော့စက်ကိုသုံးလို့ရပြီတက်လာရင်တော့မီနီမယ်ရွေးထားတာဖ
package install finalization ဒီလိုတင်တယ်လေး
ก็เอียงสองแสดงโอเคสองอย่างนี้สองอย่างทำไมถ้าส่วนนี้จะน่ารู้บิแกนนี่จะแข่งนี่จะทำอะไรสองมันเนาะทีแรกนี่พี่นี่นะก็ทีแรกนี่ก้อนนี่นะก็คุณอาจจะน้อยใจตัวเนาะเอสเคในวิจิตรเนาะน้าวเกี่ยวมาเรียนนี่อะไรโอเคถ้าโอเวอร์สเต็ปนี่ไปเราจะน่ารู้วิ่งอะก้องรู้ก้องเนี่ยวิ่งอะไรเนี่ยไม่รู้บ่เนาะปีเกิดเป็นสวัสดิ์ได้ไหมจะน่ารู้ปีวิ่งวิ่งอะไรอ๋อได้เว้ยจำไม่นิ่มเลยเว้ยพ่อมาอ่านเสร็จแล้วได้ไปพ่อมาบอกกูรู้ว่าดาลีไปเทปเดียวจะนอนรีแล้วไปมาตกเช้ามามาเนาะโอเคสามวัน 6.8 วิมีเอาโอ้ sorry เอาทูรูพาสเวิร์ดก็จะนอนโอเอสเดนว่ารูพาสเวิร์ดปีเกียร์เลยไอพาสเวิร์ดกูเปลี่ยนเทปอันนั้นเขาเลยถ้าส่วนจะจะนอนล็อกอินเหมือนไรพี่ได้เว้ยอ๋อที่เช้ามาเราไปไหนเนาะจะนอนคอมเมนต์ไลน์นี่ไปเนี่ยจะนอนตกมาบ่เนาะโอเคเราทำอะไรก็คอมเมนต์เนี่ยเราจะโน้นน้าวยามาจะโน้นเบสิคคอมเมนต์นี่ทราบอีกเป็นโน้มเองลินเนสตัวดูเด็ดฟอนเดชั่นเอสเซนเชียลคอมเมนต์นี่บ่เนาะเบสิคตัวมาเก่าอู้จะโน้นมีให้ไปจะโน้นเปลี่ยวกูสิโอเคถ้าสมมติเราที่จะเซนวอสมินิเมนจะโน้นเราทำปีบีเราสักกูเปลี่ยนวิวแชร์ดาวน์ชาร์จเนี่ยสูงสิเนาะINIT NZERO ส่วนนี้เนี่ยใช้ไปแล้วแชร์ดาวน์ชาร์จลุยยาไปเลยโอเคถ้าสมมติอันนั้นเขาเลยถ้าแชร์ดาวน์ชาร์จมาเนาะตัวมินิแมปဖြစ်တဲ့အတွက်ကြောင့်ဘာမှလပါလိုက်ပါဘာမှမဟုတ်ဘူးเนาะအပြင်မှာတော့ကျွန်တော်တို့မီနီမဲအသုံးများတယ်โอเคဒါဆိုရင်တော့ကျွန်တော်တို့ပြီးပြီအဲ့တော့ဒီနေ့ကျွန်တော် Linux Fedora ကို custom partition ပိုင်းပြီးတော့တင်ပြတယ်ပြီးတော့နောက်ခုကကျွန်တော်တို့အခု SandOS ကိုလည်းကျွန်တော် VPN နဲ့ဆောက်ပြီးတော့မီနီမဲတင်ပြတယ် GUI ဆိုရင်လည်း desktop လေးရွေးပြီးတော့ desktop store လေးရွေးပြီးတော့တင်သွားရုံပဲပေါ့เนาะโอเคအားလုံးအဆင်ပြေကြပါသေးဒီနေ့ကျွန်တော်တင်ခန်းတော်ဒီမှာပဲရေးလိုက်မယ်အားလုံးကျေးဇူးတင်ပါတယ်